မင်္ဂလာပါရှင်။အခုချိန်ကစပြီးဇလင်ရုပ်တံရဲ့နောက်ဆုံးရသတင်းများကိုတင်ပြပေးပါမယ်။ပထမဆုံးသတင်းအနေနဲ့အကြမ်းဖက်လေတပ်86နှစ်ပြည့်အနီးကင်းပရိတ်တရားနာပြီးတဲ့နောက်စစ်အုပ်စု60အသေမိပြီးစစ်သားရဲနဲ့မိသားစုဝင်60ကျော်အရှင်မိတဲ့သတင်းကို TNLA ထုတ်ပြန်တဲ့အကြောင်းကိုတင်ပြပေးသွားပါမယ်။အာနာသိမ့်ပြီးနောက်အပြစ်မဲ့အရက်သားပြည်သူများနဲ့ခုခံတော်လှန်သူများပေါ်အကြမ်းဖက်မှုများကျူးလွန်နေတဲ့စစ်ကောင်စီလေတပ်ရဲ့86နှစ်ပြည့်အထိမ့်မှတ်ဖြစ်ပရိတ်တရားနာယူပွဲကိုနေပြည်တော်လေတပ်ဝန်မှပြီးခဲ့တဲ့ဒီဇင်ဘာ15ရက်မှာပြုလုပ်ခဲ့ပါတယ်။ဗုဒ္ဓဘာသာထုံးနှံ့အရာပရိတ်တရားနာယူပွဲကိုစစ်ကောင်စီလေတပ်ရှိတိုက်လေရင်များနဲ့အရာရှိတပ်သားများအနေကင်းစေဖို့အဲ့ဒီတရားနာပွဲကိုပြုလုပ်ခဲ့တာလို့စစ်ကောင်စီဝါရဖြန့်မီဒီယာတွေကဖော်ပြနေကြပါတယ်။ပရိတ်တရားကိုနေပြည်တော်ရှိထရေကြီးဝါကြီးတန်ခမ်းများကရွတ်ဖတ်ပေးပြီးလေတက်စစ်ဦးစီးချုပ်ဘူချုပ်ကြီးထွန်အောင်နဲ့ဇနီးအပါအဝင်လေတက်အရာရှိများနဲ့ဇနီးများတက်ရောက်နှာယူကြပါရစေ။စစ်ကောင်စီလေတက်ဟာနှစ်နှစ်ခွဲအချိန်တွင်အပြစ်မဲ့ပြည်သူများနဲ့ခုခံတော်လှန်သူများပေါ်လေကြောင်းတိုက်ခိုက်မှုအကြိမ်ပေါင်း2000နီးပါးကျူးလွန်ခဲ့လို့ ISP ရဲ့စစ်တမ်းအရသိရပါရစေ။ကချင်ပြည်နယ်အနက်ပါစကိုင်းတိုင်းပစီကြီးစတဲ့လေကြောင်းတိုက်ခိုက်မှုတွေမှာအပြစ်မဲ့ရက်သားပြည်သူယာနဲ့ချီ၍တေဆုံးခဲ့တာပါ။အဲဒီစစ်ကောင်စီလက်ထက်ဖွဲ့စည်းတည်ထောင်မှု86ကြိမ်မြောက်ခန်းနာမှာစစ်ကောင်ဆောင်မင်းအောင်လှိုင်ကလူထုထိခိုက်တေဆုံးမှုအများဆုံးဖြစ်စေတဲ့လေကြောင်းတိုက်ခိုက်မှုအပေါ်ဂုဏ်ယူဝန့်ကျွားနေပါတယ်။တပ်မတော်လေးအနေဖြင့်ကြီးရေတပ်ဖွဲ့များနဲ့ပူးပေါင်း၍စစ်စင်ရင်များတွင်လေကြောင်းစွမ်းအားကိုထိထိရောက်ရောက်အသုံးချကာတအားပါဝင်ဆင်နွှဲနေသည်ကိုဂုံယူဖွဲ့တွေ့မြင်ရသည်လို့ဂုံပြုပြောကြားခဲ့ပါရယ်။ပြီးခဲ့နွန်ဘာလကကရင်နီတော်လှန်တပ်များရဲ့ပြစ်ခတ်မှုကြောင့်စစ်ကောင်စီလေတပ်မှတိုက်လေရင် KAW အမျိုးအစားတစ်စင်းပြတ်ကျခဲ့ပြီးတိုက်လေရင်မှုဘူးမှုကိုဖမ်းဆီးရမိခဲ့ပါရယ်။အရီအန်ဒီကင်တရားနာအပြီးနှစ်ရက်ကြာဒီဇင်ဘာ18ရက်နေ့မှာ6ရက်သားကြာမြင့်တဲ့နန်းစာမျိုးသိမ်းတိုက်ပွဲတွင်စစ်အုပ်စု60တည်မိပြီးစစ်သားရဲနဲ့မိသားစုဝင်60ကျော်အရှင်မိခဲ့လို့ TNLA ကသတင်းထုတ်ပြန်ခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းနန်းစာမျိုးကိုတအောင်တက်မတော် TNLA ကဒီဇင်ဘာ10ရက်ကစတင်ပြီးမျိုးသိမ်းတိုက်ပွဲဆင်နွှဲခဲ့ရာ6ရက်ကြာဒီဇင်ဘာ15ရက်မှာမျိုးကိုအလုံးစုံသိမ်းပိုင်နိုင်ခဲ့လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နန်းစာမြို့မှာစစ်အုပ်စုရဲ့ပကုတ်ကိုခြေဆိုင်တပ်မတရားတင်းနဲ့လက်အောက်ခံတပ်ဖြစ်တဲ့ချင်းလင်းတပ်ရင်းခလာရ258တို့လာရောက်ထိုးစစ်ဆင်စခန်းချနေတယ်လို့စစ်အုပ်စုထောက်ဖို့တပ်ဖြစ်တဲ့အမှတ်626 929လက်အခြေချထားပြီးဒီဇင်ဘာ15ရက်ညနေ3နာရီခွဲမှာ TNLA ကစစ်အုပ်စုတပ်မမှုခုတ်ကဲနေတဲ့ယူဟာကုန်းအပါဝင်နန်းစံမျိုးကစေအုပ်စုစခန်းတွေအလုံးရဲစခန်းဌာနဆိုင်ရာရုံးတွေနဲ့စစ်တပ်ပိုင်းလက်ဖက်ချောက်စစ်ရုံစတာတွေအလုံးကိုသိမ်းပိုက်နိုင်ခဲ့ရလို့ဖော်ပြပါရယ်နန်းစံမျိုးသိမ်းတိုက်ပွဲကနေဟောင်းဝင်းစာအမြောက်၄လက်120မမစတဲ့လက်နက်ကြီးတွေအပါဝင်လက်နက်မျိုးစုံမိုင်းမျိုးစုံခေရန်မျိုးစုံနဲ့စစ်သုံးပစ္စည်းအမြောက်များသိမ်းဆည်းရရှိရလို့ဆိုပါရယ်ဒါအပြင်စေအုပ်စုအလောင်း60ကျော်တွေ့ရှိရပြီးစစ်သုံးပန်းဖြစ်စစ်အုပ်စုတပ်သား30ဦးမိသားစုဝင်3ဦးရဲ6ဦးရဲမိသားစုဝင်25ဦးစုစုပေါင်း64ဦးဖမ်းမိတယ်လို့ TNLA ကထုတ်ပြန်ပါတယ်။နန်းစံမြို့နယ်ဟာတအောင်စော်ဘွားဆက်ကိုပိုင်အုပ်ချုပ်လာခဲ့တဲ့ထောင်ပိုင်စတိတ်နန်းဆက်ရမြို့ဖြစ်ကနောက်ဆုံးစော်ဘွားဆက်ခွန်ပန်းစိန်လက်ထက်1959ခုနှစ်မှာအာဏာသိမ်းခံရပြီးနောက်64နှစ်ကြာမှအာဏာရှင်အုပ်ချုပ်မှုအောက်ကနေပြန်လည်တိုက်ခိုက်သိမ်းယူနိုင်ခဲ့ရလို့ TNLA ကဆိုပါတယ်။အာဏာရှင်စစ်ကောင်စီထံမှအလုံးစုံပြန်လည်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီး2023ခုနှစ်ဒီဇင်ဘာ16ရက်တွင်ကျရောက်သည့်2935ခုနှစ်တအောင်နှစ်သစ်တွင်မူလပိုင်ရှင်တအောင်ပြည်သူတို့၏လက်ဝဲထံပြန်လည်အနံပေးနိုင်ခဲ့ပြီးဖြစ်ပါသည်လို့ TNLA ကဖော်ပြပါတယ်။TNLA ကနန်းစံမြို့ကိုတိုက်ခိုက်သိမ်းပိုက်နေစဉ်တွင်စစ်အုပ်စုမန်တုံချင်းလင်းတက်ရင်ခလာရ130ကနေလက်နက်ကြီးနဲ့အကြိမ်များစွာပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့လေကြောင်းကနေ MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့တစ်စိမ် ART-42 တိုက်လေယာဉ်နဲ့5ကြိမ် Jet Fighter တိုက်လေယာဉ်နဲ့19ကြိမ် Wintrol လေးနဲ့5ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့လို့ TNLA ကထုတ်ပြန်ပါတယ်စီအုပ်စုကရက်သားတွေကိုဥတီပြင့်ပတ်ထားပြီးတိုက်လေနဲ့ဘုံကျဲတိုက်ခိုက်တာကြောင့်နန်းစံဒေတာခန်၃ဦးသေဆုံးပြီးဘာသာရေးအဆောက်အဦဖြစ်တဲ့ပရမျာစီရီဖျားရီနဲ့နန်းစံမျိုးမဂိုင်းချုပ်ကြောင်လေရင်ဘုံစာထိမှန်ပျက်စီးခဲ့တယ်လို့ဝန်ဆိုင်ကျေးရွာစာတင်ကျောင်းဆောင်လေရင်ဘုံထိမှန်မီးလောင်ပျက်စီးရလို့ဆိုပါတယ်
Dabin, Li Zhang Bongje Kayalo, Nansamuga Lune in Lizejo, Liyin Bosa Timan Piacibi, Lune in Salilo Milan Piacielo, TN Elega Popia Vare. Titonga Nikon Sisinga La Yangasejo Dwin, TN LNE Ne, Shamyo Dita, Siosu Sekangasejo Go, Dakai Thing by Tabi, Nankam Unit Muse de Yangamai, Gondue Yezongo, Alonsong Thing by Tainchongaye, Seleto Sisin Dakai Nevare. Teacher Munema, Nancy D. Emery alone yen at Lin when y'all did the real tap pop ya bitch Mari. Teacher Munega, Nancy D. Wind Henry go, a Lin when Jabo. Teacher Mune, Pito Cho Ye Pega, Topian Cabinau, a Lin when y'all do wind handy at your she be, a Lin when put Setuela do a myapia she yellow, Mune Pito Cho Ye Puetang at the Abare. BK no man has second ega, Mune pa a pagani be, teacher Mune dringa, Nancy DM rinine, a lame way out pone, these are man has second a yeti, a lame way out chimishi at Wintanry go, these are ubri nengi, tea out so a ye you melo topian tabare. The sire yet jerry like a lame way la duri, miabare. A miasugaro ping I Wintanry ba, name ye a chin name dingin dero, saying the chap yo piapo keke shini varelo, teacher Mune pa a pata when she do dug up your bare. Yet Jay Baka Park Council on Doga, same Piu Subi, a lame way out lare, Nancy DM saying they are Joe Shibi, let the law type wear it out along with same low nine day the low, sell it a lame way out moody, she near look so worry. Type wega set type pinny there, say Shang Regale, the Pemo, I pet saying they charm a low yard data, a lame way put set to a lare to Miaji Shibailo, teacher Mune, pa a part down when she do Doga set your worry. Teacher Mune, Manomba, say ya grega, mutin type way satin ebi, sitaka li down taikai mu jing yim yaswa bulu tavare. Let the loma, teacher mute drink at near the choco gagwe tadrip yan soap beta yadalu, mia down jiwa pemale, sitaka in arm ya bia tatu tarelo, gagwe tadu siga diavare. Hakamune bonzon jiwa shi, sekong si yakin sekango, did that gagwe poopound a query, that kite thing by dead ring was select dim pia bibame. Champion in Hakamune, Bonzon Jayama, Tasue Tare, Sekong Si Yakin Sekango, Dizema Sekoning Yanni Banga, Champion to Gakwe, Yipu Bound Tapuriga, Doya Dakai Kelo, Diavare, Gangomu Nima Shire, Bonzon Jayarin, Tasue Tare, Sekong Si Tapuem Yaga, Kito Pitu Repo, Sitje Gangwe Down Kanche, Gongting Yemia, Kite Ding Yemiapo, Muiji Samadan Down Kanchimia Pulu Lava the Pit. Champion to Gakwe, Pupon Tapuriga, Yakulu Doyo Dakai Kera Pitang Diabare. Manengani Banga sat, type way pita. Timonetti type wake up Sepien Tankere, Manepine set a nine Wenzima, then by nine Kere. D type way dream maro, Yebo Nio Jason Kerelo, did that Gakwe, Yebo do Tama Diabare. Bonzon Yakin Sakan type way, Masidia Yebo saliva to Jelne. Saliva and them don't need a god, dime being a lumu to a dead baby, Jebo she ula got daya yashike down let diabare. Dizemba la sambanga, Bonzon jayoga, lune ain't no longo, second see peck up me show be. Yakutai wearing second see peck up, dile in it, sick good bini kebby, send an eye wins in my pian head dog hello diabare. Dinizalin yota at the intent samu go dimabe, yet nabame, Dora shimmyama be do bounce and I shimbianikin with Javazation.